အမြဲတမ်းနှုံးခွေပြီးစိတ်မကြည်မလင်ဖြစ်နေရတာဘာကြောင့်လဲဒီပါသလားကော်ဖီတောက်တဲ့ပင်ပန်းမှုကမပြေပြောက်ဘူးဆိုလို့ရှိရင်တော့အမျိုးသမီးတွေမှာအရန်အရေးကြီးတဲ့တန်တက်ချို့တဲ့နေလို့ဖြစ်နိုင်ပါတယ်အများအားဖြင့်အမျိုးသားတွေထက်အမျိုးသမီးတွေကပို့ပြီးတော့တန်တက်ကိုလိုအပ်ပါတယ်ဘာလို့လဲဆိုတော့လစဉ်ရာသီသွေးဆုံးရှုံးမှုရှိအားကြောင့်ပါဒါအပြင်ကိုပင်ဆောင်ချိန်နဲ့မိခင်တို့တိုက်ကြွေးချိန်မှာလည်းကလေးငယ်ဖွံ့ဖြိုးဖို့အတွက်တန်တက်လိုအပ်ချက်က2ဆလောက်ပို့ပြီးတော့တိုးသွားတတ်ပါတယ်တန်တက်ဆိုတာဟာကြတော့ခန္ဓာကိုယ်ထဲမှာအောက်ဆီဂျင်တွေကိုတည်ဆောင်ပေးနိုင်တဲ့သွေးညီဥလေးတွေဖြစ်ပေါ်လာဖို့အဓိကလိုအပ်တဲ့အရာဖြစ်ပါတယ်။တန်တက်ပြေဝနေမှသာအုံနောက်နဲ့ချက်သားရီစီကိုအောက်ဆီဂျင်လုံလောက်စွာရရှိပြီးတော့ခန္ဓာကိုယ်ကလန်းဆန်းတက်ကြွနေမှာဖြစ်ပါတယ်။တန်တက်ချိုးတက်နေမယ်ဆိုရင်တော့ဒီသွေးရနဲ့ယောဂအနီမီယာဖြစ်ပြီးတော့ရင်တုန်တာမိုးဝေတာနဲ့အသားရည်ဖြူဖြော့တာမျိုးတွေဖြစ်နိုင်ပါတယ်။ဒါအပြင်နေ့စဉ်စားသုံးနေတဲ့အစားအစာတွေထဲမှာလည်းဒီအမဲသားတို့စိတ်သားပြီးသွားရင်အသေးတို့လိုမျိုးတရိษံထွက်ပစ္စည်းတွေအပြင်ဒီဟင်းနုနွယ်အစိတ်အစံနေပဲအမျိုးမျိုးကနေလည်းတန်တက်ကိုရရှိနိုင်ပါတယ်စားလိုက်တဲ့တန်တက်ကိုခန္ဓာကိုယ်ကစုပ်ယူမှုပို့ပြီးတော့ကောင်းစေဖို့အတွက်ဗီတာမင်စီကျွဲဝါတဲ့တံမြာသီးတို့လိမ္မော်သီးတို့နဲ့တွဲဖက်ပြီးစားသုံးမိလို့ရှိရင်ပို့ပြီးတော့ကောင်းပါတယ်မျိုးသမီးတိုင်းလမ်းဆန်းတက်ကြွပြီးတော့အလှတွေတိုးနိုင်ကြပါစေနော်အားလုံးပဲကျန်းမာကြပါစေရှင်